ကဲပထမဆုံးဘူးကတော့ခူးရတော့မယ်ဟေးကဲခူးတာကိုရိုက်ပေးထားမှန်းသိကြရလွတ်မလေးဖွင့်ပွဲဒီမှာကြည့်ပါဦးဘူးစင်အမေထိုးတာပြောင်းခဲ့ရလဲဆူပြပဲပြောင်းတော့မပြောင်းတော့တော်ချယ်ရီခရမ်းနဲ့ခရမ်းသေးလေးတွေနော်တုံမိုးရွာမုန်တိုင်းတိုက်လို့ကတော့ဒါမပြိုသေးဘူးတော်တော်လေးဟုတ်ကဲ့တိုက်ပြီးပြီမိုးချင်းပြီးတော့ချန်နဲ့ဆင်းလေးလာရေးဖြစ်ပါတယ်ကြည့်ပါဦးအပင်လေးစိုက်ထားဘာလဲပြလဲဖယုံခင်းနဲ့မလေးကောင်းမကောင်းဖယုံညွန့်နေစားရတာဘူးညွန့်ဖယုံညွန့်ပြောင်းခင်းအမလေးကြီးကျယ်ပဲโอเคတော်ပြီလေမိသားစု9ယောက်စားမှာတော့ပဲစပလင်ခင်းအမစပလင်ခင်းအဘာခင်းတော့ခင်းကြီးဒီခင်းကြီးဒီခင်းနဲ့ဒါခင်းကြီးလေးခင်းဘယ်မှာပဲခင်းဟိုဘယ်မှာပဲခင်းနဲ့โอเคมันว่าดิချမောင်းလေးချမောင်းခင်းအများကြီးဖြစ်လာမှာရောင်းတော့ရောင်းစားလို့ရမှာဟမ်ဒါလေးရိုက်တယ်အမေဟုတ်နေရခွားလေးပြီးနေခွားသေးလေးတီးနေတယ်အမလေးဟင်ကနင်းမိပါဦးမဘယ်နှမှာတော့ဟုတ်လေခွားလေးပြီးနေအော်အချင်းစရာလေးခွားချင်းပြီးနေအပွင့်လေးတွေတိုင်းမှာပြီးနေအော်တခွားပင်ကအလိုဒါတခွားຫນွယ်ပေါ့ဒါတော့ဒါတခွားမဟုတ်တော့ဒါပန်းတခွားအချင်းစရာလေးမကြည့်မလေးစားရပါဦးမမကြီးတခွားလေးချစ်တယ်သုံးလုံးရှိပြီဒါတွေကဟိုပေါက်ပန်းမယ်ဟုတ်ပါဘူးငရုတ်တဲ့ဒါငရုတ်တော့ငရုတ်ခင်းအောင်မငရုတ်တော့ဟာဒါမှငရုတ်တော့ကြီးငရုတ်တော့ကြီးတဲ့ဟုတ်နေရသူတဲ့လှေကလေးစိုက်ပြိုးခင်းရโอเคနေရရှင်မောင်ဟိုပြန်ပေါက်နေပြန်ဟိုနဲ့ခူထားโอเคညီဒီတော့ရေကခင်းညီကလေးနိုးမှလည်းဆိုရယ်ဒါလုံးဝတော့ကြီးကျယ်ဒီဟာအမှန်ဆိုအိမ်ဆောက်မဲ့မြေခွက်မှသူဆောက်သူလုံးဝစိုက်ဆောက်ဒါဟိုရှိတယ်address တခုရှိတယ်နံပါတ်အင်းဆောင်မမြေကွက်လောလောဆယ်ရုပ်တော်တွေပါဖြစ်ဒီမှာခရမ်းကျင်လေးဒီပါခရမ်းကျင်လေးပြီးနေဒီမှာဒီပန်းလေးညာရမ်းလာမမီဟိုကတော်တော်တက်တာသွားပြီနော်ဟိုကောင်းတယ်ဒါခရမ်းကျင်လေးနော်ခရမ်းကျင်လေးမသိဘူးနေဟိုကလေးတော့ခုပေးလေသေးတယ်ငါလုံးချက်လို့ကလေးဒါဆိုတစ်ခါတုတ်စားလို့ရတယ်အေးလေမနေ့ကဟိုဘိုက်ကြီးတဲ့စားကျင်နေဆိုဒါပါလေလားပြရပါလေခုနဟိုပန်းတခွားပြီခုနပန်းတခွားအောင်တခွားမွေးတယ်တခွားမွေးတိုင်ထောင်ပေးရမယ်ထင်တယ်သူရစ်လို့ရအောင်အဲ့ဒါမြေကြီးဟောတခါမွေးရအောင်ပါပြောင်းမင်းကြီးအကြီးကြီးပဲဟဲ့ဒီမှာပြောင်းမင်းဒါဟိုဖရဲသည်ဖရဲသည်ရဖရဲသည်ဒါရီရောမုံညင်းနေမုံညင်းအပင်ကြပြီမျိုးခံတာဒါရီရောနုလည်းမဒါဟိုလေရုပ်ပတိဝမ်ရုပ်ပတိစားရမယ်မခရအမလေးနောက်ထပ်တစ်လားလောက်ဆိုပြန်ရိုက်မယ်ဒီနေရာတွေဘယ်လောက်ဆိုကြီးနာပြီလဲလို့နောက်တစ်လားလောက်ဆိုရင်တတိပေးရတဲ့နေရာကိုရုပ်ကြီးထည့်ထားရုပ်တင်လေးဟိုမှာဘူးစင်ကိုကြည့်လိုက်အောင်နော်တုံအိမ်ထက်အောင်ခိုင်သေးတယ်ဘူးစင်ကဘူးဒီတက်မမီသွားအောင်ဟိုသမီးအလုပ်သွားရမယ်ကလေးဟွာရှိတယ်ကလေးလည်းအိမ်နေတယ်ဒီမှာအဲ့တော်လုံးဒီတစ်ခုကဒါအိမ်ဆောက်လို့ရတဲ့အိမ်နံပါတ်တစ်ခုရှိရဲ့စိုက်ပြထားမှာဘူးသီးတော့ခုံးမယ်တဲ့ဟိုမှာဘူးစင်ရွကြည့်အောင်ငဲရရင်ဟောတဲတစ်လုံးလောက်ရှိတယ်ဒါမဲတင်ဝင်းချံကိုရောက်လာပါပြီနော်တဝဲသူမတ်တင်ဝင်းချံကိုရောက်လာပါပြီကြည့်အောင်မတတ်တဲ့ဘူးဒီနှလုံးနဲ့ဘူးစင်နဲ့ကောင်းခလန်းလန်းရိုက်မှအဲ့ဒီနှလုံးဗီဒီယိုရိုက်ထားတာဘူးဒီချင်းကလာဟိုကောင်းနေစိတ်ကြီးဆိုရနေဖြူလာအဲ့ကြောင့်ခူးလိုက်တော့အဲ့လိုလား
ဘာလို့ရင်းမှာဆိုလို့ ရှင်းမှာဆိုလို့ ဒါတော့ရင်းညင်မှာရင်းမှာမကြည့် ရင်းစားကောင်းတာလားမရင်းစားကောင်းတာ ရင်းတော့သိမကောင်းဘောအစီတွေရင်းကုန် อ๋อအဲ့လိုမကြည့်အောင်ချစ်စရာလေးကောက် ဒီနဲ့အရှိရှိရသေးမှတ်ထားလို့ရ အဲ့လေ ရှင်းမို့ဟိုမှာတလုံးကလည်းဟိုမှာကြည့်ဟိုမှာတွားရဲလေ ဒါမမီထောက်တာမဟုတ်မလားတော့သူထောက်နေရတော့သူဝင်ထောက်နေရ အောက်ကိုလှမ်းရဲလေအများကြီးရှိရဆို အေးဟိုမလဲအမလေးမကြုံတလုံးနေ ဟိုမကြည့်တလားတစ်လုံးနှလုံးသုံးလုံးဒီမှာလေးလုံးဒီမှာအကြီးဆုံး၅လုံး ရှင်းမှာရှိတယ် ဟိုမှာဟိုနောက်မှာဒီဘူးညွန့်နေလဲစားဖို့မကုန်စားလို့ကောင်းမကောင်းဘူးစင်ရနေတာမဟုတ်အေးအများကြီးပဲအော်အေး အဲ့ဒါကြီးကြီးရုပ်လှမ်း အော်တချို့ကမေးတယ်မမီဟိုကဗာလဲဘူးသေးတွေကတကြွေကုန်လို့တဲ့ဘယ်လိုလုပ်ရမလဲတဲ့ ဘူးသေးတွေကျွေရင်အမဘွဲ့အဖို့ဘွဲ့ရှာ အမပွင့်နဲ့အဖိုးဝင်ရှာတဲ့ ဘိုက်ပူပူလေးဒါမျိုးဆိုအဖို့ဘွဲ့ ဒါအဖိုးပွင့် တော့အဖို့ဘွဲ့ ဘယ်လိုသိ အ တာ ဖို့ဘွဲ့ကဒီမှာရိုးတံမှာဘာမှမရှိဘူးလေ အဖိုးဝင်ဆိုတာဘူးတိမသိဘူးပေါ့နော် ပြီးဘူး အဖိုးဝင်ကိုခူးလိုက်တယ်ခူးပြီးတော့ အမဘွဲ့ရှာလိုက်ရဲ့အမဘွဲ့ ဟိုမှာအပွင့်နေအများကြီးပဲမှာထောင်းနဲ့အဖိုး ထောင်ကအဖို့ဘွဲ့နေ ဟောထောင်းနေတာအဖိုးဝင်နဲ့ ဒီမှာကြည့်အမဘွဲ့ဒီမှာ အမပွင့်နဲ့ အမဘွဲ့ကဘိုက်ပူပူလေးနဲ့ အော်အမပွင့်မှာအသီးလေးလို ဘိုက်ပူလေးနဲ့အမဘွဲ့မှာဘိုက်ပူလေးပါအဲ့တော့အဖို့ဘွဲ့ကိုဒီလိုမျိုးခွဲလိုက်ရင်ဒီမှာကတော့သဘာဝတွေ့တာမှာဟိုအကောင်တွေကလာစားရလေ ဟိုခုနသူကမကျွေးကုန်နေဆိုတာမျိုးမအောင်ဘူး။ဘာလို့အကောင်တွေကလာမစားလို့ အော် အဲဆိုရင်ဒီ ပြားတွေပတုံးတွေလိပ်ပြားတွေမလာဘူးပေါ့ သူတို့ကနေသယ်ပြီးတော့ကူပေးတာဟို အေးဘဝဝမုံ ဟိုကူလူကနေပြီးတော့ဒီအဖို့ဘွဲဝတ် လူ မို့ ကနေ manually ကူးလိုက်မှာပေါ့ အဲ့အမဘွဲဝတ်ဆံမကူလိုက် အမပွင့်ကိုရှာအဖိုးပွင့်ကိုရှာအဖိုးပွင့်ကိုခူးပြီးတော့အမပွင့်နဲ့ကိုဝက်ဆန်လေးထည့်လိုက် အဲ့ဆိုပြီးတာပေါ့ အဲ့ဆိုသူက အဲဆိုဖန်ပေါင်းကြောင်တရေသားလို့ဖြစ်သွားတာပေါ့ အဲ့လိုဖယုံပြီးမှလည်းအဲ့လိုပဲလုပ်ကြတယ် ဖယုံသီးမှလည်းအလိုပဲလို့တဲ့ ဖယုံပြီးအကောင်းစားအမျိုးအကောင်းစားလေးဆိုရင်ပြီးစေချင်လို့ရှိရင်အဲ့လို ဒါကတော့ဘူးတီးကလုံးဝဖူလုံသွားပြီဘူးညွတ်တွေဖယုံညွတ်နေဆိုတာစားရတာဆိုနေ့တိုင်းမုံတော့မမုံနိုင်ဘူးစားတာစားရင်နဲ့ထမင်းထက်များတယ်စား တော့10လုံးလောက်ရှိမယ်နော်အတီးကင်း ခုရီတာတော့9လုံး6လုံးမကောက်ဟိုဘက်မှာ2လုံးဆို9လုံး ခွာပြီးတော့ကြည့်ရ တခွားသီးတော့ကြည့်မယ်တဲ့ အဲ့ဒါဇွန်ကင်း ကစွန်းခင်းနဲ့ ငရုတ် ကစွန်းလဲဘာပြောဒီလောက်လက်တဆုပ်ဆိုတဟင်းရပြီကွယ်ချင်မလည်းခူးလိုက်တက်လိုက်ပဲ မကြည့်ခူးလိုက်တက်လိုက် ခူးလေတက်လေဒါပင်စိမ်း ပင်စင်ငပိရည်လေးနဲ့2ရက်3ရက်လာခူးစား ဒါလည်းအဲ့လို ချင်မောင်တခင်းဟဲနေတာမဟုတ် ဒါလည်းငရုတ်ခင်း ချင်မောင်ဟိုးစားပဲလေမာရီဝါနာထင်လို့ဒီနားလူတွေကဒါအားရှိရစားကြည့်ပါလားလို့ချင်းမမူးပဲနဲ့ချင်းပြီးတော့ချင်းစုပ် ငရုတ်ခင်းမချင်မှာဒါ3ချိန်ခူးပြီးတော့4ချိန်မြန်ခူးရမယ် အဲ့လေနေတာကြီးမဟုတ်ချမ်းအမမကြီးရဟိုဘက်ရဆိုမာရီဝါနာပဲထင်မှာနေတာမဟုတ် ပြောပြတယ်ဒါအေရှာလီပြောပြ အေးမယုံစားကြည့်လေလို့မမူးပဲနဲ့ချင်းနေလိမ့်မယ် ဆိုဟွာလို့ဒါဟွာရုပ်ပဒေမကြည့်အောင်မရိုက်ထက်လိုက်ပြီးကင်းလေး အော်ဒီမနေ့မဟုတ်တယ်မလေးအဲ့ရုံးမတည်းပြီးခဲ့တဲ့နှစ်တုန်းကဆိုနော်နေတာကြီးမဟုတ်အရန်ဆက်လို့ကောနော် ဒါမှကြည့် လေအိမ်သားလူတွေအိမ်သားအမေရိကန်ဖြူတွေကလက်လန်တယ် ဟိုပိုးလာစားတာတွေ့လား ရောင်စုံပိုးလေ အေးရောင်စုံပိုးလဲလိုက်တယ်ပိုးလိုက်တယ်ဆိုတော့လဲဒါတကယ်တမ်းကျတော့ကောင်းလို့သူကကောင်းတဲ့အသီးမို့လို့ပိုးကလာစားတာ မကြည့်ဒါဟိုဟာဒီမကြည့်ဖျက်သီးလေးကင်းနေ အေးချစ်စရာလေးကြည့်မအောင် ဖျက်သီးလေးသီးနေ ဖျက်ဒီစားကြည့်သေးရဲ့ ဟိုဘက်မှာလည်းသီးနေ ဟာရှယ်ပဲတခွားသေးပါမလား ဒါဟိုဟာဒီဖူးတော့များလို့တိတ်မကြံတော့ ဒါခူးပြီးစားတယ်လက်ဖက်တုပ်စားတယ် တုတ်စားတယ်လက်ဖက်တုတ်စားအဲ့ဒါ မနေ့ကမှမိုးရွာသေးတယ်ဒီနေ့နည်းနည်းနေပူတာ ခင်း မလေးဒါငရုတ်ခင်းတော့ငရုတ်သီးတွေကိုကြည့်ပါဦးငရုတ်သီးစိမ်းနေအဲ့ဒါလုံးဝအမျိုးမတူဒီအမျိုးနဲ့ဒီမျိုးနဲ့မတူသေးဘယ်ဟာဆက်တာလဲမမေ အကုန်လုံးဆက်တယ်ဒါအစမျိုးတွေပဲ ဟလာဒီမျိုးနဲ့ဒီမျိုးနဲ့တော့မတူဘူး ဒီမှာမတူတာဒီသုံးပင်ကဒါဒီသုံးပင်ကဟိုဟာမိုးမြော်သီးလေးတွေထိုင်းရမိုးမြော် ငါထိုင်းရမိုးမြော်တယ်အဲ့ဆိုင်ရအပင်တွေကိုပဲစိုက်ထားတာနော် ဒါခရမ်းကစော်ပြီးအရင် ဆိုင်အကုန်လုံးရောင်းပေးတယ်တထုံးမှ9ချက်ရဲ့အဲ့ဒီဟာလေးတွေကိုစိုက်ထားတာပဲ တကယ်ပိုက်တို့မျိုးတွေရမ်းကောင်းစမ်းမျိုး ပေါက်မပေါက်ဆိုတာကိုယ်တိုင်လည်းစိုက်ကြည့်တယ်လေနေတာမဟုတ်ဘူးငရုတ်သီးတွေ
ဒီပန်းနေရလဲလေရာသီပြောပန်းလုံးဝဘယ်ရာသီမဆိုလုံးဝ ဟိုလိုမျိုးဖြစ်လာမယ်ကြီးလား ဟိုးမှာဆိုပြောင်းပင် မကြည့်ဒါစွာကလေးစိုက်တဲ့ပြောင်း အော်စာကလေးစိုက်တဲ့ပြောင်းတယ်ဗါလဲ စွာကလေးတွေပြစ်ချထားတာသူကလေ ချစ်အများကြီးပဲမပြောင်းဘူး အကြီးတွေကိုထားပြီးအသေးတွေနှုတ်ပြလိုက်တော့ အကြီးကြီးပဲဟိုဘက်အိမ်ကိုကျွေးရမယ်ဟိုဘက်အိမ်နဲ့နည်းနည်းနီးတယ်ဟိုဘက်အိမ်ကိုလည်းနည်းနည်းပေးရမယ်သူတို့မြေတော့မဟုတ်ပါလေဘာလို့နီးတယ်ဆိုသူလည်းတရေကြမှာပေါ့ ခွာကင်း တခွားကင်းနဲ့တော့ ခွာပထမဟိုဘက်ကနေပြီးတော့ဒီဘက်ကိုကူးလာပြီးသူခင်ဗျာလည်းသွားစရာမရှိလို့ဒီလိုလုပ်ပေးထားဝန်ကြီးခွာပြီးလုံးနေကူစားနေတနေ့နှလုံးသုံးလုံးအစာလေးခူးပါမရှိနင်းရိုက်ဒီမှာခွာပြီး အဲ့ဟာဝေါ်မတ်မှာတခွားသီးတစ်လုံးတစ်ချက်ဆိုလို့လေ မရှိခွာပြီးလုံးနေ အင်း ကင်းလေးတွေဒီမှာရှိကင်းလေးချစ်ရတယ် ဒီမှာတခွားသီးတွေ ခွာပြီး အဲ့အကင်းလေးတွေနောက်တစ်ပတ်ဆိုရင်နော် ဟာအဲ့လိုမျိုးညံလိုက်တာကြီးလာလိမ့်မယ် မမီဒီယာမလားဒီယာမလားဒါအကင်းနေမလား ဒါအကင်းဒီမှာစသီးနေပြီ အေးအဲ့ဒါလေး အပွင့်သူကကြီးလာပြီအပွင့်တွေဖြစ်ကုန် အမလေးအဲ့ဒီလောက်ကနေပြီးတော့နဲတာတွေမဟုတ် ဒီ ဘူး မှာဒီမှာဒီတခွားသီးတွေဖြစ်လာ ဒါလေးတွေကနေပြီးတော့ တခွားသီးတွေဟိုမှာကြည့်တခွားသီး အကြီးတွေဖြစ်လာတကယ်တော့ဒီလောက်လေးကနေတဖြည်းဖြည်းနောက်ထပ်တစ်ပတ်လောက်ဆိုဖြစ်ပြီနော် စားမကုန်ကျွန်တော်3-4ရက်ဆိုကြီး ဒီမှာလည်းပြောင်းတခင်လည်းစားမကုန်မကြည့်အောင်ပြောင်းနေဖူးနေပြီတလား ဒီကြီးမှာဆင်းထားပြီ တွေ့တယ်မြေကြီးမှာထောင်နေတကောင် ငရုတ်ခင်းကပကွာဟိုကကြောက်လောင်းရည်လို့ ဟိုးမှာတခွားတစ်ခု ပြောဒီသေးဘူးစား ဒီမှာအများကြီးဖယုံကစားကောင်းတယ်ဖယုံညွန့် စားနိုင်ဘူးပန်းမွေးလေးလက်ကလှပဲဓာတ်ပုံပဲရိုက် ဒါကျက်မောက်ပန်းပြန်ဖျားကတ်တာ ရိတ်ခဲကြနေတော့အပင်စိုက်လို့မရဘူးပန်းဆို ဒီမြေကအမှအိမ်ဆောက်ဖို့ဝယ်ရတဲ့မြေအိမ်မဆောက်ဖြစ်ပဲနဲ့ပန်းကြံဖြစ်သွား ဒီမှာလဲစာကလေးချထားတဲ့အပင်တွေစုပြီးတော့ပိုက် စာကလေးချတယ်ပင်ဘာလဲစာကလေးချတယ်ပင် စာကလေးကအစာစားပြီးပြချလာလားချီးပါလားမသိဒီထဲမှာလာပြီးအလိုလိုပေါက်နေတဲ့အပင်လေးတွေ ဩအဲ့ဒါကိုမမယူပြီးတော့ စိုက်ထား စိုက်လိုက်တာဟောအဲ့ဆိုပြောင်းဖို့ကိုမစိုက်ဘူးပေါ့မစိုက်ဘူးသူတို့လာချ အ တာ ပင်လေးချထား ဩအဲ့ဒါကိုယူပြီးတော့ ဒါဟို ဒီမှာကြည့်ဒါဆိုဟိုဖြစ်မှာတယ်ဖူးနေတယ်လားဒါဆိုရင်အယုံဒီဖြစ်မှာ ရုံပွင့်လေဒါ မကြက်သွန်လားကြက်သွန်မိတ်ဒီကြက်သွန်မိတ်ကလည်းဟင်းချိုချန့်လို့တယ် ပွင့်နေ ။အော်ခင်းကျင်ဒီတေးလေးတွေအဲ့ဒါလေးတွေလည်းဝေါ်မတ်မှာဈေးကြီးမှကြီးတစ်ခါဝယ်စားဆိုဈေးကြီး မသားခုကြိတ်လို့စိုက်ထားပေး ။ဒါလေးတွေလေဟိုဟင်းချိုတွေကိုပလုတ်ဆိုထည့်လိုက်လဲရတယ် နဲမော ။ဒီတိုင်းစားလဲတော် ပင် တော် ဆို စား တွေ့ ကောင်း လားသီးတယ် ။နီရဲနေတာကိုကြိုက်တယ် နေရတာဟောအခုရဲကြီးစိမ့်သေးတယ် ။ဒီဟာလဲဟိုပဲမလားအမျိုးကထိုင်မျိုးပဲမလား ထိုင်းမျိုး ။ဆိုင်မှာရောင်းပေးတယ်ဆိုင်မှာရောင်းပေးတဲ့ မော်ဒီ ဆိုင်မှာရောင်းပေးတဲ့ဟာလေးအကုန်အောင်တယ်။သူ10စီမှာ9စီခွဲလောက်ကိုအောင်တာတကယ် မော်ဒီ ။ဒါတဲမောပဲ ဒီလေအဲ့ထိုင်းမျိုးပဲသမီးတို့ ။ဒါတရက်တွေမှာပေါက်နေပြီ အေးပေါင်းနေ ။မတရက်ဟ။ိုအဲ့ဒါထောက်ပတ် အဲ့ထောပတ်တယ်အဲ့ဒါထောပတ်တရက်ကဒီနားမှာပဲချတာပဲနဲ့ရောက်သွား ဒီမှာချင်းမောင်းနေဆိုပေါက်သလားမမင်းနဲ့ ချင်းမောင်လေးဆို3မကုံစားမကုံ အဲ့နှစ်ထုပ်လောက်စိုက်ရောက် ချင်းမောင်9ချက်တန်2ထုပ်လောက်စိုက်လိုက်လို့ရှိရင်ဒီမှာတခင်းရတယ် ဒီမှာစပလေးငါးချက်ဖို့ဆိုရင်နောက်ထပ်ပွားရင်20ဖို့လည်းဖြစ်30ဖို့လည်းဖြစ်ကျက်တော့မိတ်လေးပါလေမစားချင်ကြအောင်ကျက်တော့မစားချင် ဒီဟာလေးရောပါလေလေ ငါငရုတ်ပြီ အော်ဒီမြုပ်သီးလေးကတစ်မျိုးလေး တ တွေ မျိုးအဲ့ဒါဟိုတို့ အော်မကြည့် ပေးလိုက်တယ်မျိုးချင်း ဒီနားမှာပြားပတုံးလဲပေါ်တယ်ပြားပတုံးပေါ်တဲ့ခါကျတော့သူတို့ကလည်းကူတယ်သူကလည်းသဘာဝပန်းပင်နေဖြစ်အောင်ကူတယ်မကြည့်တဲလိုပဲ ဟဲ့ ဥပိန်နဲ့ပိန်ဥတဲ့ ပိတ်ဦးနဲ့ပစောဆိုပိတ်လိုက် ပိန်ဥနဲ့ပစွန်နဲ့ချက်စားတယ် ငရုတ်ပင်ရတဲ့နေရာတောက်ဆက်တာပြီးနေပြီ ငရုတ်ပင်နေဟုတ်ပါဟဲ့တပင်ဆိုမနေသေးရဲ့ ဒါနေတို့ရဲ့ခရမ်းသီး မယ်ရီကိုငရုတ်ပင်တပင်ပေးလိုက်တာလေရီရတယ်ငရုတ်သီးစားပြီးတော့သူဆက်နေ မရှိသပေါင်းမွေးကြီးနေပြီ တခွားမွေးတဲ့တော့ သပေါင်းမွေးကြီး ဟဲ့ချစ်စရာလေးရော
ကြည့် နောက်နေ့3ရက်ခုလို့ အော်ဟိုမှာရောပဲတပါလဲဖရဲသေးလား ဖရဲသည် ဟိုဘက်မှာတော်လုံးဒီဘက်မှာတော်လုံး ဖရဲသည်လေဖရဲသည်လေချစ်စရာလေးပြီးနေ ဒီတရားကဘာကြီးတွေလဲညမီတီးပင်ပါလား ဟိုရပင်လေး မဟုတ်ဘူးလေဒီမှာလေ ရိုးထားဒါတာဒါ ဒါရုံးမတည်လေ အယုံပတိအောင်မ ရုံးမတည်မပွင့်နေ ခူးနေပြီအေး ပြီးတယ်ဟာပြီးနေ ရုံးပတိကတအားမိုက်တာမနေ့ပြီးခဲ့တဲ့နှစ်ကဆိုရုံးပတိကိုအတကုံစားရတာလက်လက်ဆက်ဆက် သမီးတို့ဆိုင်ရအမျိုးကအရှိကြီးတစ်ထွာလောက်ရှိရဲ့ အေး ဆက်လက်မ အော်ရဒီနာအဖြူအိမ်နေဆိုလို့ရှိရင်ဒီမှာခွေးချောင်းရင်းနဲ့လာကြည့်ရင်လည်းဟဲဘာပင်နေလဲဆိုအော်ရရုံးပတိသီးဆိုအော်ခရာသူတို့စီတိရတာနဲ့ကိုသူတို့အော်ရဟဲငါတို့တွေ့ဘူးတဲ့အမျိုးကဒီလိုမျိုးမကြည့်ဘူးဆိုပြီးတော့ အရင်ဆိုရင်ဒီကူပြရသေးဆိုကူလို့လာလာကူစား စားလေစားပါစေပေါ့အမလေးညားလုံးလို့ အဖော်မွေးတစ်လုံးလက်ခုပါ ခူးသွားလားနောက်ဆိုဘူးသီးပါပေးလိုက်တယ် ဘူးဒီကြတော့သူတို့ မစားတတ်ဘူးဟိုဘက်ရဘူးသီးကြော်စားတယ်ကြော်တတ်တယ်ကြော်စားတတ်တယ် အရင်ကြိုက်တယ်ဆိုဘလို့ อืม ဘူးဒီရဒီလိုပေးရ ကဲ ဒီဘူးရ ပထမဆုံးဘူးကတော့ခူးရတော့မယ်ဟေး ဘူးပဲ ကဲခူးတာကိုရိုက်ပေးထားမှန်သေးချာရလွတ်မလေးဖွင့်ပွဲ နဲတဲ့ဘူးရင်မဟုတ်အမလေး ဟုတ်လေရရလားတဲ့တော့မနိုင်ဘူးကဲဓပုံရပြမယ်ဒီနားမှာခဏနေဒါဆိုင်ရအမျိုးပါဆို ဆိုင်ရအမျိုး ဆိုင်ရရောင်းပေးတဲ့အမျိုး ရောင်းပေးတဲ့အမျိုးသူကလည်းအရှင်မျိုးလို့ အမလေးပြောစရာကြီး ဒီအောင်မှာ ကြီးအောင်မှာဆိုကြီးအောင်မှာပေါ့ ဒီအောင်မှာ ဩခေါင်းတော်ကြီးနေပြက်ဆိုကညက်ချလိုက်ပြီးတော့မနေ့ပြန်ဖမ်းရ အမေလာတခါမနာတော့အိမ်မှာပေါ့ကူတော့အလုံးကြီးဒီနေ့ကဘူးဖေအောင်ကွာဆိုတာကုန်ပဲ ရုံးမတီကတော့မျောနေတယ် နှစ်ပေကျော်ရှိ25လက်မကျော်နှစ်ပေကျော် နှစ်ပေးကြည့် 아, 네.